မကွေးတိုင်းအောင်လံမြို့နယ်တဲကဖွဲ့ကြီးဆယ်နံရံနောက်ထပ်မြင်းနှင်းကျလာတာကြောင့်ဒေသခံတွေဆိုရင်ထိတ်လန့်နေကြပါတယ်ဒီသတင်းကိုတော့ကုမင်းညိုကပေးပို့ထားပါတယ်ရှင်အောင်လံမြို့နယ်ထဲမှာအခုလူပြောသူပြောများနေတဲ့ဖွဲ့ကြီးဆယ်ကြီးဖြည်းဖြည်းနဲ့နှိမ့်ကျနေတယ်ဆိုတော့အတန်ပလန်လေးကြောင့်ကျွန်တော်တို့အခုဒီကိုလာပြီးတော့ရိုက်ကူးတင်ဆက်နေတာဖြစ်ပါတယ်ရပ်ဖက်တစ်ခါရှော့ကြတာပြီးသွားတဲ့စက်တင်ဘာလ2ရက်နေ့လောက်ကတစ်ခါရှော့ကြတယ်အခုထပ်ပြီးတော့ပြီးသွားတဲ့16ရက်နေ့ကထပ်ပြီးတော့အဲ့ရာနဲ့ပင်90กว่าလောက်မှာထပ်ပြီးတော့ရှော့ကြသွားတယ်လို့ဒီကတာဝန်ရှိသူတွေကပြောပါတယ်ဒါနဲ့ပတ်သက်ပြီးကျွန်တော်တာဝန်ရှိသူကိုမေးမြန်းကြည့်ပါဦးတို့တာဝန်ထပ်မဖြစ်အောင်လို့မုံမကြခင်မုံမကြကိုကုန်ခင်ထပ်မပေါ်ဖြစ်မပေါ်မဖြစ်အောင်လို့ကျွန်တော်တို့ဒါကိုထပ်ပြီးတော့ယာယီသဘောနဲ့ကျွန်တော်တို့ကလုပ်ထားတာဖြစ်ကြတယ်အဲ့တော့ကျွန်တော်တို့ကမိုးကုန်သွားပြီးအဲ့ဒါသတင်းကျုပ်ပြီးသွားပြီးနိုဝင်ဘာဒီဇင်ဘာလောက်ကြာတော့မှကျွန်တော်တို့ကဒါကိုတကယ်ကိုအခိုင်အမာပြန်လည်ပြုပြင်မှုကျွန်တော်တို့ကလုပ်အောင်မယ်လုပ်တဲ့ချိန်ကျရင်ကျွန်တော်တို့ကဒီရှိတဲ့ကုဒီမှာနှိမ့်ကျသွားတဲ့မြေတွေကိုကျွန်တော်တို့ကဖယ်ပြီးတော့ဒီနေ့တည်းပြန်ပြီးတော့မြေစားထိုးပြီးတော့ကျွန်တော်တို့ကဒါကိုပြန်ပြီးတော့ဖို့ကြည့်ပြီးတော့ပြန်လဲဒီဆောင်းမှုကျွန်တော်တို့ကဆောင်ရမှာပြန်တယ်အဲ့ဒီချိန်ကျကျွန်တော်တို့ကအခုလှုပ်ထားတဲ့ဟာကိုလည်းကျွန်တော်တို့ကဖယ်ပြီးတော့ဒီမှာကြောက်ရိုးပြန်ထည့်မယ်ကြောက်ရိုးပြန်ထည့်ပြီးတော့ကြောက်ရိုးကိုကျွန်တော်တို့ကထောက်ပြီးတော့မှပြပြင်းနဲ့မြေဖို့သွားတာဟာနောက်ဆုံးခုနှိမ့်ကြသွားတဲ့နေရာရောက်တဲ့အထိကျွန်တော်တို့ကအကုန်ပြန်လုပ်ရမယ်ပထမတစ်ခေါက်တုန်းကမိုးရင်မဝင်အောင်ကျွန်တော်တို့ကဒီကုလိုဟိုဒါလဘတ်ဒီကျွန်တော်တို့ကအုပ်ထားတယ်အုပ်ထားပြီးမှလည်းအဲ့ဒါတွေအချိန်တော့မိုးကထက်ရွာတယ်အဲ့တော့မှအပေါ်မှာတောက်တစ်ခုထက်ပြီရကနေရတော့ဒီမှာရှိတဲ့ဆယ်အောက်မှာရှိတဲ့ဝဲကြီးချောင်းတစ်ချောင်းမှာရှိတဲ့ကျေးရွာ9ရွာ10ရွာလောက်ကတော့ညဘက်ဆိုအိမ်မှာမအိတ်ကြပါဘူးသူတို့နီးဆယ်ရနေရာတွေမှာပဲတောင်ကုန်းတွေပေါ်မှာအိတ်နေတယ်လို့သိရပါတယ်ဆက်ပြီးတော့အဲ့ကလေးမှလုပ်ငန်းကြီးပြတ်ကြတယ်စာဝင်နေရတွေကဆက်တော်ရဲသွားမဲ့လူလေဒီချောင်းနဲ့နီးဆက်တဲ့လူဆိုတော့မသွားရကြဘူးအဲ့လိုလေသူတို့တွေဘယ်လောက်ကြီးဒီဥစ္စာကိုခိုင်မာပါတယ်ပဲပြောပြောဒါပေမဲ့မိုးရတဲ့အတွက်ကြောင့်ကျွန်တော်တို့ကတော့ကြောက်တော့ကြောက်လို့ပြေးရှောင်တင်းနေကြတယ်ပြီးတော့နွားတွေကျွန်တော်တို့မှာကျွဲတွေဝက်တွေနဲ့စင်မပြေဘူးသွားရေးလာရေးနေထိုင်ရေးကိုဆိုရင်စပြီးဧည့်တယ်ဆိုကြလဲမှကျွန်တော်တို့တွေဒီမှာရှောင်နေကြတယ်ဆွာဆဲဟိုကျိုးဘူးထားတော့အတန်ကြားထားတော့လေအောက်ကလူတွေကအထိတ်လင့်လာဖြစ်နေတာပေါ့ဗျာထိတ်လိုက်ပြီးတော့အောက်ကလူတွေကတဆင့်တဆင့်မေးတော့ကျွန်တော်တို့ကအရင်တည်းပဲကြုံကြနေတဲ့လူပဲပြောရတာပေါ့အဲ့တော့အောက်ကလူတွေကထိတ်လန့်ဖြစ်နေတယ်ပေါ့ဗျာအိမ်ကြီးကတော့ဒီဒီခုနဲ့ဆိုရင်တရွာလုံးမပြောပါတော့ဟုတ်ပဲတရွာလုံးပဲအိမ်ကြီးပဲခြံခဲ့ပါတယ်တယ်တွေကိုပြောင်းပါအဲ့ဘေးတွေပဲပြင်းနေရတယ်ဟုတ်တယ်ဟုတ်တယ်မြင်းနေတာဒီမြန်ပဲတဲုံလေးထိုးတခုနဲ့တရွာလုံးရှိတယ်ဟုတ်တယ်တရွာလုံးပဲတရွာလုံးပဲဟုတ်ပဲရွာတွေပဲရွာတွေရှိတယ်စင်နေစင်ညာအလေရွာကျသေးဟုတ်တယ်ဆောင်းတစ်ချောင်းဆောင်းတစ်ချောင်းမြို့လာမြို့လာမြို့လာထီရောလက်လောစင်နေနေကြတဲ့နေရာတွေကိုမိုးကာတွေနဲ့ဖုတ်ထားတာကိုလည်းတွေ့ရပါတယ်မကြာခင်တော့ဆွာဆဲကျိုးပေါက်ထားတဲ့တဲ့င်းကြောင့်အခုလိုအချိန်တွေမှာဒေသခံတွေကတော့စိုးရိမ်မှုတွေရှိနေကြပါတယ်ကျွန်တော်မင်းညိုဖွဲ့ကြီးဆက်ရှိရတဲ့တိုက်တင်ဆက်နေတာပါ